Alam Minglaba, UK Master, Facebook, YouTube channel, and choose over there. Champion Beta, Alam Minglaba. Chessy, the Manchester United car, Lame Japan, Lame Japan, 48 hour twin bar, Laser Shin Night twin bar, the Mesa Maui, a Pianchu to a Sota, a Pita Pu, Lonely Pite. So, Lashi Ma, Chessy, United car, Mesa Mount Web, through Target Haraga, Tidipapoli, Sunday Matangi Maboli, Chabi Taucha, Sunday, ya a twin bar. Napa Twiso Bidane, Pianchu Jigo, a Pishame, Bidane, Mesa Maui, a Pianchu to a Chelsea, United Go Yao Mesude, a chair. Manchester United, I think, are Moises Kaisido Go Satin, say when Sari Trinity, Tolare, Chima, Chelsea. Throw your Namati Pima Pite, Kaisido Go, throw the Tene, AACC, call you Nime, a year to a Tangla, but he Mesa Maui, a Pianchu Go, United Ne, a chain swinny, the Luchugale, don't that Tadu, the Chugale, Chelsea, a thing. မောက်အပြောင်းရွှေ့ကိုအမြန်ပြင်းမအိုက်ရရတဲ့ပတ်စံနဲ့ခိုင်စီတို့ကိုဝယ်မယ်ဆိုတဲ့အကြောင်းကြီးလည်းတက်နေတယ်မန်ချက်စတာယူနိုက်တက်ကတော့ရှင်းတယ်ဒါမေဆာမောက်အတွက်ပထမအကြိမ်မှာတန်း 80 ကြောင့်အိုက်ပြောင်းရွှေ့ကမဖြစ်ဘဲအချိန်တော်ကြာဖြစ်နေခဲ့တယ်နှစ်ဖက်ကြားမှာဆွေးနွေးမှုနောက်ဆုံးအထိကိုပြတ်သွားတဲ့အထိရှိပေမဲ့မန်ချက်စတာယူနိုက်တက်အသင်းကမွိုက်ဆက်ခိုင်ဆီရိုးကိုစတင်စိတ်ဝင်စားမယ်ဆိုတဲ့နောက်ပိုင်းမှာနှစ်ဖက်ကြားမှာပြန်လဲအပြေရှာဖို့စပြီးတော့ပြန်ပြီးတော့သုံးသက်လာတယ်ယူနိုက်တက်ကလည်းခိုင်ဆီရိုးကိုလိုက်မယ်ဆိုပေမဲ့လည်းတကယ်တမ်းကျတော့ခိ
ရှိတယ်ဆိုတော့အခု Douglas Rice ရဲ့အပြောင်းရွှေ့တဲ့ Rice ကိုယ်တိုင်ကသူ့ရဲ့ club ကို push လုပ်နေတယ်ဒါ report တွေရဆိုရင်ဒါ Guardian မှာရော Telegraph မှာဖော်ပြချက်ရ Douglas Rice က Manchester United နဲ့ Chelsea ကြားမှာအပြောင်းရွှေ့ဖြစ်ဖို့အတွက်လိုတာတဲ့ပူပြီးအချိန်ကြာပြီးနှောက်နေနေတဲ့အတွက်တော်တော်လေးကိုစိတ်ပြက်လဲရှိလို့Manchester United အသင်းဒီပြား Eric Ten Hag နဲ့အမြန်ဆုံးလက်တွဲချင်နေပြီလို့ဆိုထားတယ် report တွေရတော့ဒီနှစ်သင်းကဒီဘယ်လိုပြောမလဲအပြောင်းရွှေ့အတွက်ဖြစ်နိုင်ကြီးအများဆုံးက Chelsea ကအပြောင်းရွှေ့အနေငယ် short ပေးပြီးတော့ Manchester United အသင်းကသူတို့ payment ပေးချိန်မဲ့ system တင်းပါငွေသားအများစုကိုပထမရက်မှာအများစုပေးရမယ်ဆိုတဲ့အချက်ကိုသဘောတူရဖို့ရှိနေတယ် Chelsea က58.58နဲ့အပိုစုချေး9တန်း65တန်းတန်း Manchester United က50 plus 5တန်းပါ Liverpool ရ United က55တန်းထိပေးရဖို့ရှိပြီးတော့အများစုကိုတခါတည်းပေးချေရမယ်အရေးကို Chelsea ကတောင်းဆိုထားတယ်ဆိုတော့လာမယ့်ဒီတစ်ပတ်အတွင်းမှာဒီပြက်ဘီပြောင်းရွှေ့အပီးသက်ဖို့များပြီးတော့ Chelsea ကမောက်ရဲ့အပြောင်းရွှေ့ပြီးတာနဲ့ Moises Caicedo ရဲ့အပြောင်းရွှေ့တရားဝင်ဆွေးနွေးမှုကိုအရှိန်ဟုန်မြစ်ပြီးတရားဝင် official ပြီးကာလမှုတွေကိုပြုလုပ်မယ်လို့ဆိုထားတယ် Manchester United ကလည်း Moises Caicedo ရဲ့ race တွေရှိနေပေမဲ့သူတို့အခုလောလောဆယ် target ထားတာက Inter Milan ကိုယ်သမား Onana ဖြစ်ပြီးတော့ Inter Milan ကိုယ်သမား Onana နဲ့ဒီတစ်ပတ်အတွင်းမှာတရားဝင်ဆွေးနွေးပြီးတော့ဆွေးနွေးမဲ့သူတွေအီတလီမှာစပြီးတော့ပြုလုပ်တော့မယ်ဆိုပြီးတော့ Lacazette တဲ့လိုပေါ်မှာဆိုထားတယ်ဆိုတော့နှစ်ဖက်စလုံးကသူတို့ target တွေအတွက်အမြန်ဆုံးဒီပြောင်းရွှေ့ကိုဖြည့်ချင်တယ်။ Manchester United ကလည်းဒီတစ်ခုတည်းကိုအချိန်မကြာချင်လို့ Chelsea ကလည်းနောက်ဆက်တွဲသွားရမယ့်ဒီအပြောင်းရွှေ့တော့သူတို့ဘက်ကထပ်ပြီးတော့စောင့်နေရတယ်။ဆိုတော့နှစ်ဖက်ကြားမှာစောင့်မျှော်နေစေဖြစ်ပေမဲ့ကျွန်တော်မြင်တော့24နှစ်ရွယ်ရှိတဲ့ဒီ Mason Mount ရဲ့အပြောင်းရွှေ့ကတေချာပေါက်တော့ဖြစ်မယ်။ဒါပေမဲ့ကျွန်တော်ဒီတစ်ပတ်အတွင်းစောင့်ကြည့်ရပြီးတော့နှစ်ဖက်ကြားမှာအကောင်းဆုံးအဖြေရှာနိုင်ပြီးManchester United တို့ကပထမဆုံးခေါ်ယူဖို့ဖြစ်လာနိုင်ဖို့ရှိပြီးတော့ Chelsea ကလည်းသူတို့အတွက်4ယောက်6ယောက်9ယောက်မြောက်10ယောက်မြောက်ကစားသမားထွက်ခွာမှုဖြစ်လာဖို့ရှိပါတယ်ဒါကတော့ Chelsea အပြောင်းရွှေ့နဲ့ Manchester United အပြောင်းရွှေ့ပေါ့လေဒီနေရာမှာ Chelsea ကအခုဟာဒီဘယ်လိုပြောမလဲထိတ်တန်းအပြောင်းရွှေ့တွေအားလုံးကိုပတ်စံနေအများကြီးရထားတဲ့အတွက်သူတို့ကလည်းဒီထိတ်တန်းအဆင့်ရှိတဲ့ခိုင်ဆဲတို့ကို push လုပ်တဲ့အချိန်မှာ United ကလည်းသူတို့ရဲ့ဒန်ဒီတွေရဲ့ပထမဆုံးဒီတွက်အသေးအံ push လုပ်နေတဲ့တွက်ကြောင့်စိတ်ဝင်စားစရာနောက်ဆုံး3ရက်အတွင်းမှာအပြေပေါ်သွားနိုင်ပြီဖြစ်ပါတယ်ဒါကတော့ Mount ရဲ့ latest ပါအားလုံးကျေးဇူးတင်ပါတယ်